သာသနာနှစ်2555နှစ်ကောဇာတက်ကဲ့ရ1383ခုနတ်တော်လာပြီခရစ်တက်ကဲ့ရ2010ခုနိုဝင်ဘာ10ရက်စနေနေ့ညချမ်းကာလ8နာရီတိတိချိန်တွင်မကွေးတိုင်းဒေသကြီးမကွေးမြို့မဟာဝိတုတာရာမတိုက်တဲ့ပရဏနာယကတန်ခနာယကအဖွဲ့ဥက္ကဋ္ဌအဘိဓဇမာရထဂုရုအဘိဓဇဧကမဟာတတ္တမဇောတိကဒဇမကွေးဆရာတော်ကြီးဗဒန္တကုမာရာဘိဝင်သမာတိမြအာအမှုထဥထိတ်ထား၍မကွေးမြို့ကရုဏာရှင်များနာမှုကူညီရေးအသင်းအဖွဲ့သူဖွဲ့သားများဆင်ရင်ကျင့်ပပြုလုပ်ပူဇော်အပ်သောဓမ္မတပင်တော်များ၌တိကျဓမ္မဒါနကုသိုလ်ရှင်များဖြစ်ကြသည့်မမူမူတော်အုံးတင်မဝေမမောမချူမမိုးမဝေဝေထေမတ္တမဥမာယေခိုင်နှင့်အဖွဲ့သူဖွဲ့သားများနဘက်ဘိဗများအမှုထား၍ဥထွန်းအောင်ဒေါ်မာလာဥသာမောင်ဝေယံထွန်းရွှေလေကပီမိသားစုညာဤကုသိုလ်ကိုအဓိကထား၍ကုသိုလ်ရှင်များအလုံးစုပေါင်းပြီးတော့ဆင်ကျင့်ပါအပ်တဲ့ဒီဓမ္မဒါနအလူပွဲတွင်ဘုန်းကြီးတို့ယနေ့ညဘုန်းကြီးများရဲ့ကြာမာရေးအရာဘုန်းကြီးများရဲ့ပြန်ရမယ့်မန္တလေးခရီးစဉ်ရဘုန်းကြီးတို့ရည်ရွယ်ထားတဲ့ဟောချိန်ကတော့တဏှာကြီးလောက်လို့ပဲဘုန်းကြီးများရည်ရွယ်ပါတယ်အဲ့ဒီတဏှာကြီးလောက်ဟောမဲ့တရားကဆေယဂျေဇုစပ်ဖူးပါစေတဲ့ဗျာဘုသူယေရှုဒါတို့မကွေးတို့မကွေးသားများဒါလောက်ပြောလိုက်ရင်ထွာပြရင်တလာမြင်ဆိုတာဩတို့မကွေးတိုင်းတိုင်းကြီးဒေသတတိုင်းလုံးနှစ်ဗမာပြည်တနိုင်ငံလုံးကိုတန်ခါနိုင်ငံအဖွဲ့ဥက္ကဋ္ဌအဖြစ်ဆောင်ရွက်သွားတဲ့တို့ဆရာတော်ဘုရားကြီးရဲ့ယေရှုတွေဟာဒီနေ့အထိဒီနေ့အထိဆက်လို့တောင်မကုန်ပါလားလို့ဒါလေးကိုပေါ်လို့စေချင်တာဆရာဂျေဇူးစပ်ဖူးပါစေတဲ့ပါတရားဆရာဂျေဇူးပါတရား gain အလုံးမဲ့ညီညာညာနဲ့ဆိုရမယ်ပြီးရင်နှစ်ခေါက်ဆိုဆိုပြီးတော့ကတော့ကြမယ်ဗုဒ္ဓဖေယဗုဒ္ဓဖေယဂုံကိုပါဂုံကိုပါဝတ်တော်ရှိခိုးပါဤဖေယธรรมเตยธรรมเตยกุญ6ปากุญ6ปาวตวาสิโกบาอิพะยาသံဃာအမြာဂုံကိုပါဝေတဝရှိခိုးပါဤဖုရားဂုံကိုပါဝေတဝရှိခိုးပါဤဖုရားဘုရားကုံကဘယ်နှပါဘုရားတရားကုံတော်ကဘုရားတန်ခါကုံတော်ကဘုရားမိဘနှပါဘုရားယေရှုမြတ်ယေရှုမြတ်ဝေတွားရှိခိုးပါဤဖုရားဘုရား
Se ya dhamma Jesu miya Vedwa shikho bhai bhaiya Dudu gangwada ziwa ma weri ne du a weri no. Weri ne du manau de du weya rama a weri no. Dara wo nalong yo vyang duro gongdo. Weri ne du yambyu yue ne ja gongdo manau de du gavada lua miyadu ale nai maya nga do di. Aweri no dola huwe yama shi jagong di hodawa pshi jagong yue. Duduka medan alon gozi dong dapin alon alon shuen piong chanda zwa. Ziwa ma wada te shen yue neja bhagong zodaka dadama tojao. Baita nga dali o natao lai yen. Loga jima gaba jima dhota sute yandu ne nijara miyare rebya. Pari ne nijara. Loga dhivudo yandu dhota dhivudo yandu moha dhivudo yandu gileta sepa sute yandu miyane nijara miyare re. Erelo yandu re ne nijara miyare atema kudu dviga midane neva rebya. Kongwegoshiya paru? Amodemili shiseyama. Ponyasa phobe bibili. Kamiyaru shiseyama. Mitta dalujana. Kaimogeduye. Kongwegoshiya. Dabe. Kongwegamalujimu. Kongwegoshiya. Agongzong paru? Eda jang dudugan wada ziwa ma weri nedu a weri no. Weri nedu mano dedo vihara ma a weri no. Dare wana lombyo bhyang duro gongdo weri nedu yam piu yue neja gongdo wa yam mu yue neja gongdo. Mano dedo gavadu gavada lua miyadu ale nai maya ngadu di. Aweri no dola huwe yama shi jagong di hodawa pye jagong yue. Duduka medana longo zi tongda vien long long shuen piong chanda zwa. Ziwa ma wada de shen yue neja bhagong zodaka dadama tojao. Weri ne do yabyo yue neja gongda mano de do gavada lu amyaru ale nai maya nga do di. Aweri no dola huwi yama shi jagong di hodawa pshi jagong yue. Duduka medana longo zi tongda bhyen alo alo shuen piong chanda zwa. Weera ma awada gong swa madwe ne lai jya bhegong ya dhati. Dali lai su biwa o lozo miya zwa. Dada wa chanda go se miya ba zi. Nakao. Uvayambe Gense we Nye e javaze Uvayambe Gense we Nye e javaze Uvayambe Gense we Nye e javaze Lua chen jen, leba chen, genshin javaze.
လူဝချင်းချင်းလက်ပတ်ချင်းအထင်သေးခြင်းအချင်းချင်းပြင်းရှင်းကြပါစေအထင်သေးခြင်းအချင်းချင်းပြင်းရှင်းကြပါစေမနာလိုခြင်းအချင်းချင်းကင်းရှင်းကြပါစေကင်းရှင်းကြပါစေမနာလိုခြင်းအချင်းချင်းကင်းရှင်းကြပါစေမနာလိုခြင်းအချင်းချင်းကင်းရှင်းကြပါစေဆင်းရဲလိုခြင်းအချင်းချင်းကင်းရှင်းကြပါစေကင်းရှင်းကြပါစေဆင်းရဲလို့ခြင်းအချင်းချင်းကင်းရှင်းကြပါစေဆင်းရဲလို့ခြင်းအချင်းချင်းကင်းရှင်းကြပါစေမေတ္တာမင်းစုသက္ကောလောကေသူဖုံလုံးဟောတုသဗ္ဗတာမေတ္တာပုဗ္ဗာသူကံဒေနာသူခံတုဝါတိတာပဇာလောကေတတဝအလီလီခုံမီပေါ်လာလောကဒကဘာတွင်၌မေတ္တာမေဇုတကောမေတ္တာဓိဟုသောမေဇုတကနပန်းပင်ကြီးသည်သူဖုံလောခိုင်ခိုင်ကြိုင်လိုက်ဇွာပွင့်သည်ဟောတုမုတ်ချမသွေဖြစ်ပါစေတည်းမေတ္တာပုဗ္ဗာသူကံဒေနာမေတ္တာဓိဟုသောမေဇုတကနပန်းဤယနာဖြင့်ဝါသီတံထုံအမွန်အကုံသောပဇာလူယောနတ်ပါဗျာမမကျွင်းတတဝခပင်းတို့သည်ဒုက္ခတုကိုစိတ်ဧကဘေးရန်กว่า၍ဝန္တာတကဝါချမ်းသာတော်မူကြပါစေကုန်တည်းအားလုံးပါပဲဗျာဒီနေ့ညကြီးညိုရမယ်တရားနာယူရမယ်တရားဟောပေးမယ်တရားကဘာတယ်လဲဆရာယေရှုစပ်ဖူးပါစေတဲ့ဘာတရားဆရာယေရှုစပ်ဖူးပါစေမင်းညကဘုန်းကြီးတို့မြင့်မှုမှာဖရာယေရှုထူပါပဲလို့ဟောခဲ့တယ်ဟောရင်ညတွေကတော့ဘုန်းကြီးတို့ရေစကြိုမြို့မှာတလတရားစခန်းတရားတွေဆိုအောင်ဝိပဿနာတွေရောပေါ့အဲဒီကပြီးတော့ဘုန်းကြီးတို့မြိုင်မှာခုနှစ်ရက်တရားစခန်းခုနှစ်ရက်တရားစခန်းတော့ဒီနေ့မှပြီးတယ်ဘုန်းကြီးများတော့တကြီးမကွေးပွဲမြင့်မှုတရားပွဲရှိတာနဲ့တရားပွဲစခန်းဆရာစခန်းတရားပွဲကိုတော့တပည့်ဥပဇင်းနှစ်ပါးနဲ့ပဲထားခဲ့ပြီးတော့ဘုန်းကြီးတို့တော့စခန်းမသိမ်းနိုင်ခဲ့ဘူးမနေ့ကမြင်းမုံမှာရောက်တယ်ဒီနေ့ဘုန်းကြီးတို့မကွေရောက်လာတယ်မနေ့ကမန္တလေးပြန်ပြီးတော့အလူဂျိုတရားနောက်ရက်တေးကြတော့ဘုန်းကြီးတို့ဝန်တင်းမြို့မှာ9ညတာဝန်ယူထားတယ်နော်အဲအရီတော့မနေ့ညဘုန်းကြီးတို့12နာရီရောက်တယ်နာနဲ့4နာရီလောက်ထားတယ်9နာရီခွဲတော့ဒါခီးဆက်ပြီးထွက်ခဲ့တယ်ရင်းနာရောက်အလွန်လေးမှာဘုန်းကြီးတို့တန်ငွေလောင်တဲ့နေရာလေးရောက်တော့5မိနစ်လောက်နားခဲ့တယ်เนาะအဲ့တော့တခါကြီးဥဝင်းမြင့်လို့ဟောကပိယကြီးဥတင်ဥရုကစိုးရင်တကြီးနဲ့ဖုံးဆက်ရှာတယ်အေးငါတော့ရင်နာကြောက်အထွက်ရောက်ပြီးမင်းတို့စိတ်အေးအေးနေကြဘုရားလည်းဒါလေးပြောပြီးတော့ခဲ့ဒီလေးမကွေးရောက်လာတယ်မကွေးဟောပြီးရေဘုရားတို့ညပဲပြန်ခွင့်ပြုပါလို့တောင်းပန်ပါတယ်ဓမ္မမွေးစေသူတော်စင်ဒီနေ့နာရမယ့်တရားကဆရာယေရှုယေရှုတရားဆိုတာမေကောင်းတဲ့အရာလားဘုရားယေရှုတရားယေရှုတန်ခါယေရှုမိဘယေရှုဆရာယေရှုဆိုတာဒုဝိဒ္ဒမြာအနေဒါမာယာနေရမယ်သိနေရမယ်ဟုတ်ပြီလားနော်ပေးဆက်နိုင်ရမယ်
ဒါပဲမဟုတ်လားဗျာခဲရလေးဘုန်းကြီးတို့ဒီကနေ့အခုပြောရင်ပြောရင်နဲ့နိုင်ကြီးကစငါမင်းနဲ့တောင်းကုန်သွားပြီနောက်50 50မင်းနဲ့ဘုန်းကြီးတို့တရားဘယ်လိုပြီးအောင်ဟောရမလဲပေါ့ကြော်ချသွားဘူးမှတိမှာမဟုတ်ပါဘူးဘာလိပတ်သားတွေမယုတ်ဖက်ထားခဲ့လဲဘာလို့မှထားညင်းမှာမဟုတ်ပါဘူးဟဟဟဲ့အဲ့ဒီတော့ဘုန်းကြီးတို့တော်တော်ကောင်းကြီးအဲ့ဒီ เสียเจซูสัพพุวาสีဆိုတဲ့တရားလေးမှာတွားခဲ့အရေးကြီးတဲ့စကားလေးတွေပြောကြအောင်စို့လောကကြီးကိုပေါ့စိတ်ကအုပ်ချုပ်တယ်လို့မှတ်ထားပါလောကကြီးတစ်ခုလုံးကိုဘယ်သူအုပ်ချုပ်တယ်သိပါဘူးခင်ဗျာဒါပေမဲ့ခင်ဗျားတို့จิตတို့ဘယ်သူအုပ်ချုပ်တယ်ဘာကောင်းဖို့လိုတယ်လဲသိပါဘူးခင်ဗျာမှန်တယ်နော်မှန်ပါဗျာမှားနေရင်ပြုတ်ပြင်ရမယ် ကိုယ်ကစိတ်မကောင်းဘူးမကောင်းစိတ်တွေမွေးတက်တယ်ဆိုရင်ပြင်ပါမကောင်းစိတ်တွေရှိရင်မကောင်းတဲ့နေရာပဲရောက်မှာဒါဖြစ်လို့လဲမကောင်းတာလုံးပြီမဲ့မကောင်းတာပြောပြီမဲ့မကောင်းတာကြံပြီမှာကိုဟုတ်တယ်မို့လားဗျာဒါကြောင့်ဓမ္မမေစီသူတော်စင်တွေဗာစိတ်မွေးရအဲ့ဒီစိတ်ကိုဘယ်သူအုပ်ချုပ်တယ်လဲဆိုတော့အတိညာကအုပ်ချုပ်တာတဲ့ ဘယ်ရည်စိတ်ကိုဘသူအုပ်ချုပ်စိတ်မကောင်းရင်အတိညာမရှိလို့ပဲအဖြစ်ပေးပြီးသားဖရာတရားကဘုန်းကြီးတို့ရဲ့မြတ်ဗုဒ္ဓဒေသနာမှာရှုပ်ရှုပ်ရှက်ရှက်ဆိုတာမရှိဘူးရှင်းတယ်မြတ်စွာဘုရားခြေသားတို့နိဗ္ဗာန်လိုချင်သလားတရားအားထုတ်ဒါပဲဖရာကဟုတ်တယ်မို့လားဗျာစီဝဥစ္စာပေါ်များခြင်းသလားလှူ လောကကြီးမှာအသက်ရှည်ရှည်တဲ့သာသနာပြုခြင်းသလားတရဏဂုံသီလဆောက်တည်ပါဟုတ်တယ်မို့လားဗျာစိတ်ချမ်းသာတာလေးနဲ့ဘဝလွတ်ပေါက်ဘဝကထွက်ပေါက်ကိုမင်းတို့ရခြင်းသလားတရားအားထုတ်ပါဒီစကားသုံးကုန်းပဲဖရာပြောတာတတော်ရှိစေ50 50ဟောသွားတဲ့တရားတွေရဲ့အချုပ်ကဒါပဲခွန်ကြီးတို့တို့တော်ကောင်းများဒါလေးကိုပြတ်မှတ်ပါဦးလောကကြီးကို စေကိုအတိညာကိုတဲ့ဘဟုတုတ္တကအုတ်ချုပ်တယ်ဘုဒ္ဓတမရှိတဲ့လူအတိညာမရှိဘူးမှန်ပါဗျာဒါကြောင့်ဘုန်းကြီးတို့ယောဂီများအဲ့ဒီဘဟုတုတ္တကိုကြတော့စာပေကအုတ်ချုပ်တယ်တဲ့ဘယ်သူကအုတ်ချုပ်စာပေကဘုဒ္ဓတမရှိတဲ့လူအတိညာမရှိဘူးမှန်ပါဗျာအဲ့ဒါလေးကတော့ဘုန်းကြီးတို့ ဖရာဟောဒေသနာနဲ့ကိုက်ကြီးတဲ့ဇာတ်ကြီးအများကြီးပါသလိုပဲပေါ့ဖရာဟောဒေသနာမဟုတ်တဲ့ဇာတ်ကြီးလည်းပါတယ်တို့တော့ဒီစာရန်လေးကဘယ်သူရေးသားပြုစုသွားတာလဲဆိုတော့အလွန်နာမည်ကြီးတဲ့စာရေးဆရာကြီးပြီးမိုးနင်းပေါ့ဗျာဟောဘယ်သူပြန်ဖတ်ပေါ့အိမ်ရောက်တော့เนาะဘုန်းကြီးတို့ဒီလောက်ပဲအချိန်ရမယ်ထင်တယ်ဟုတ်လားဒါကြောင့်တို့တော်ကောင်းများမှတ်လိုက်ရအောင် လောကကြီးကိုစိတ်ကအုပ်ချုပ်တယ်စိတ်ကိုအတိညာကအုပ်ချုပ်တယ်အတိညာကိုဘဟုတုတ္တအုပ်ချုပ်တယ်ဘဟုတုတ္တကိုစာပေဖတ်မှတရားနာမဘုဒ္ဓတာရှိမှာပေါ့ဘယ်လိုမကွေးတိုင်းမကွေးမြို့မြို့သူမြို့သားအကုန်လုံးအပါဝဲဟာဒီမကွေးမြို့နဲ့တစ်ခွေလုံးမှာရှိတဲ့လူတွေ ဘုန်းကြီးတို့သူတော်ကောင်းကြီးများအတိညာနေဖွင့်ပြဖို့ဘုသူတ္တတွေရှိကိုဆရာတော်ဖရာကြီးချမှတ်ခဲ့တာတရားဝဲဘယ်နှစ်ကျင့်ကိုကျင့်အဲဆရာတော်ဖရာကြီးဥရှိပြီးတော့ချမှတ်ထားတဲ့ကရုဏာရှင်မြာနာမှုကုညီရဲ့အသင်းလို့ထောင်ပြီးတော့တရားဝဲကြီးကျင့်ပါတာဘယ်နှစ်ကိုနှစ်ကိုကျင့်ဒီတရားတွေနာရတော့ဘုန်းကြီးတို့သူတော်ကောင်းများဘုသူတ္တမရှိဘူးလားရှိပါဘူးဗျာကုသိုလ်ကဒါ အကုသိုလ်ကဒါမကောင်းတာလုပ်ခဲ့မကောင်းတာခံစားရမယ်ကောင်းတာလုပ်မှကောင်းတာရမယ်ဟုတ်တယ်မို့လားအေးအဲ့လိုလေးတွေအတိညာလေးတွေရှိလာတော့ဩငါစိတ်မကောင်းနေမကောင်းစိတ်တွေမွေးထားတာပဲကိုယ်စိတ်ကိုပြင်မှာဒီလိုလာမှာပေါ့ဒါပြင်အဲ့လိုကိုယ်စိတ်ကလေးကိုပြင်မှာပြင်မှာဆိုတော့စိတ်ပြင်လိုက်တော့ကာယကံဒီလည်းဖြောင့်သွားတာပေါ့ဝစီကံဒီလည်းဖြောင့် မနောကံဒီလေအဲ့ဒါပြောတာအဲ့ဒီလိုအကုန်လုံးစိတ်ဖြောင့်မယ်ဆိုရင်ဘုန်းကြီးတို့လောကကြီးမှာတခိုးဓမြရှိအောင်မလားရှိပါဘူးဗျာသူများအသက်တတ်တဲ့လူညှင်းဆဲတဲ့လူရှိအောင်မလားရှိပါဘူးဗျာ
ตุ๊ญญะตาภิอตมีภิโอฤาโกเพชสีเดปุคคุชีอุบล่ะชีบัวเปี่ยงอจูเปี่ยงเลยแลกောက်จิตซินเลยเดปุคคุโซดาชีอุบล่ะเสิกเปลี่ยนท่าดาโกมันเนาะไอ้นี่โหเดพ่อนี่โตรกองนี้เนี่ยอะคุดาลีโหเปลี่ยนมาจ่ายอ๋อเสียยี้ปีโมนี่เดสกาลีงาก้นกบ้าจี้โกเสกาโอชุติเสกโก อดีตจังโกบหุตุตตะโกอะระพ่อนี้โตมลนสันหลุอะเถนอะคุดอกดาปฐมองค์กระดาภิเชนဖြစ်လာမယ်ပေါ့အရင်ကတော့အောင်မြေပုံစံဆရာတော်ဘုရားကြီးရှိနေတဲ့အတွက်ဒုတိယဥက္ကဋ္ဌဒီတကူအရှင်ညာနေတရဆရာတော်ဘုရားကြီးပေါ့เนาะခေါင်းကြီးတို့ရဲ့ဆရာတော်ဘုရားကြီးဒါလည်းပဲကဘာကအတိအမှပြုထားတဲ့ကဘာကျော်ဆရာတော်ဘုရားကြီးပြောထားတဲ့ အစိုးမလေးစကားသုံးကိုရှိတယ်တို့မဝေးသူမဝေးသားများဒါလေးသေးချာမှအင်ကြတော့သေးချာစဉ်းစားပစ္စည်းဥစ္စာဆင်းရဲခြင်းဆင်းရဲပါစေတဲ့မှန်ပြီလားပါတယ်လေစိတ်မဆင်းရဲပါစေနဲ့တဲ့ဘာ စေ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 ပါစေအတိညာမဆင်းရဲပါစေနဲ့တဲ့စေစေစေပါစေအဲ့ဒီလိုအတိညာနေဆင်းရဲမှာစိုးရိမ်လွန်းလို့ဘုန်းကြီးတို့ခင်ဗျားတို့ရဲ့ဂျေဇူးရှင်ဖြစ်တော်မူသောမကွေးမြို့မာဝိတုဒ္ဒရာမတိုက်တဲ့ဗရဏနာယကတန်ခါနာယကအဖွဲ့ဥက္ကဋ္ဌ အဘိဓိသာမာရထဂုရုအဘိဓိသာဧကမာသာဓမ္မဇောတိကမကွေးဆရာတော်လို့ထင်ရှားကြော်ကြသွားတဲ့ဗဒ္ဒန္တကုမာရာဘိဝန္တမဟာထေမြတ်ကဟေးမင်းတို့ကရုဏာရှင်များနာယေကုကြီးအသင်တည်ဆောင်ကြဟေးတရားဝဲတွေပြုလုပ်ကြဟေးဆိုတော့ဘုန်းကြီးတို့ယောဂီများဆရာတော်ကြီးရဲ့ဂျေဇူးတွေမကြီးဘူးလားရှိပါရဲ့အဲအဲ့တော့ဘုန်းကြီးဒီနေ့ ဆရာတော်ဥဒ္ဒနာကဘုန်းကြီးကိုဆရာတော်ဘုရားကြီးဟောသွားတဲ့ဥပဒကဂုံဆိုတဲ့စာအုပ်ကလေးတော်လှူတယ်ခဏလေးပါပဲဘုန်းကြီးတို့အချိန်လည်းမရပါဘူးဖျက်ဖျက်ဖျက်နဲ့ဒီစာအုပ်ကလေးဖတ်ကြည့်တယ်ဟိုးဆုံးမဆုံးเนาะဘုန်းကြီးတို့တို့ကောင်းကြီးများအဲ့ဒီလိုဆရာတော်ဘုရားကြီးရေးသွားတဲ့စာအုပ်တွေဆရာတော်ဘုရားကြီးဟောသွားတဲ့တရားတော်တွေကဘုန်းကြီးတို့မခွေမြို့သူမြို့သားများအတွက်ကျေးဇူးမများဘူ
င်ခင်ဗျားတို့ဘလို့စัจ Java มาလဲဒါလေးပေါ့ဟုတ်ပြီလားဗျာဘလို့စัจ Java มาလဲဆရာဟာကျေးဇူးရှိတယ်လို့သိထားရင်ဆရာပြောသည်မြဆရာဆိုသည်မြဆရာဆုံးပါသည်မြတသဝေမတိတ်ဤမလွဲလိုင်းနာကျင့်သုံးမှဆရာအားကျေးဇူးဆက်ရရောက်ပါလိမ့်မယ်ဟုတ်ပြီနော်ဗျာဒါကြောင့်မို့တို့သူတော်ကောင်းများဒီနေ့ညနာရမယ်တရားကဆရာကျေးဇူးဆက်ဖူးပါစေဟုတ်ပြီနော်သဗ္ဗိရေဝသမသေတာသဗ္ဗိကုဗ္ဗေထသံထဝံတတံတတ္တမမင်းညာယဒေယောဟောတိနပါပိယောသဗ္ဗိရေဝသူတော်ကောင်းတို့နဲ့တာလည်းယင်သမသေတာပေါင်းကြဖော်ကြပေါင်းဖော်ကြကုန်ရာဤသဗ္ဗိသူတော်ကောင်းတို့နဲ့တန်ထဝမိတ်ဆွေဖြစ်အောင်နေခြင်းကိုယောဂီများနားလည်လားမှန်ပါပါဘုသူကိုပေါင်းရမလဲမှန်ပါပါဘုသူကိုမိတ်ဆွေဖြစ်အောင်လုပ်ရမလဲမှန်ပါပါဘုရားဟောတာသဗ္ဗိရေဝသမာတိထသဗ္ဗိကုဗေထတန်ထဝံတတံတဓမ္မမညာယတိယောဟောတိနပါပိယောသဗ္ဗိရေဝသူတော်ကောင်းတို့နှင့်တာလည်းယေသမသေထပေါင်းကြဖောကြပေါင်းဖောကြကုန်ရာဤသဗ္ဗိသူတော်ကောင်းတို့နှင့်တန်ထဝမိတ်ဆွေဖြစ်အောင်ပြုလုပ်ခြင်းကိုကုဗေထပြုကြကုန်ရာဤတတ္တသူတော်ကောင်းတို့ရဲ့တတ္တမတရားကိုအညာယသိရတဲ့အတွက်ကြောင့်ဝါသိလိုက်ခြင်းကြောင့်ဒေယောမြတ်သည်ဟောတိဖိနဘာပိယောဘေဒောမအယုတ်အညာမဖြစ်ဘူးရဲ့လို့
Bhagavā bhūtā chāsū aulā lūyantā mūtī Pāyānyā svādī avosā gāngsvā mātvē mējā chī mīntā mūgā bābē tātī Tālī gālē pūnjīrū dūrā gāngjīmjā Lū jīsū mīārī pēlū lē sūtā Sīyārā ūdādana arī sāukli bīrā Pūnjīgā mātī gālē lai jī ไล่จิได้คาจรเตียรี่ตะปุ๋ยตุ้ยเลยฮ่าดีเตียรี่โดมะกวยปริตาฮ้อเลยยะเยเสียรพญาอี้เลยเวตริยะอ้อมเมตันตะยะยอมเมเสียรพญาอี้เยจีซูเลยเลยสะยะยอมเมสุบิรพุ่นนี่อ่ะไอ้ดีเตียรี่เจ็ดล่ะล่ะมันตรีลาตรงก็อะดุโมหูพุ่นนี่อ่ะเนาะมันตรีลาตรงก็เตียรี่ตะမျိုးฮ้อบ่มะกวยหยอดอสึกก็เปียงตัวเลย มกวยตุรีอ่ะสิทธิ์เสรณากองน่ะโอ้กะไล่เดซุนนี่ปวยอีกูช่างโตกูว่าจ้ํามาเยไม่กองเนาะอกุไม่ซ้าหน่ายกูเตะล่ะเวยุยซ่าอะดิตะบีเรวะตุรกองโตเนตะเลยตะมาเตถะป้องจะพอจะป้องพอจะกุนยาอิตะบีตุรกองโตเนตันเตวะไม่สวยผิดอองณีจิงกูไม่สวยผิดอองอยู่จิงกูกุเปถะอยู่จะกุนยาอิตะตันตุรกองโตเย ตัตตมันตุรกองเตียโกอัญญายะติยะจิงจองเตยอมยัตติหอติภีนะบาปิยอเบโดมะอายุอัญญะมะผิดหยาบุโลภะคะวะบงโดชอกสุอังลาล้วนโดมุติพะยามะสวาติอะวะสังกงสวะมะตวยเมจาชิเมนโดมุเกบาปิตะติ ตาลีโกมัดยะอองตุรกองโกป้องมาตุรกองเตยานายะเมมาล่ะเปียตุรกองเตโกเมษวยปิ่มมาตาแลยินตุรกองเมษวยยะอยู่ตุรกองเตยานาขึ้นยะเมตุรกองเตยานี่นายะยินโตตุรกองเมียบาผิดตะแลสรอกอัญญายะเนาะตัตตันตุรกองโตยะตัตตมันตุรกองเตยโกอัญญายะติยะเดด้วยตาจองเตยอมัดดี ဟောဒီဖြစ်နဘာပြီးရောဘယ်တော့မှမယုံရမှုအတိညာဆိုတာဘုန်းကြီးတို့ယောဂီများသူတော်ကောင်းနဲ့ပေါင်းမှအတိညာရတာပါဖြစ်တယ်သူတော်ကောင်းနေနဲ့မပေါင်းမိဘူးသူတော်ကောင်းတွေကိုမိတ်ဆွေမပြုတ်မိဘူးဆိုအတိညာမရဘူးအတိညာမရတော့ဒီလူဟာဘာဖြစ်တယ်လဲမျက်စိနှစ်ကွင်းအလင်းရပြီမဲ့အကမ်းမဲအတိညာမရှိရင်အကမ်းမဲ ဟုတ်ပြီလားကန်းတဲ့ခါကျတော့ဗျံပရာဘောလုတ်ပြီဆိုလဲဗျံပရာပြောပြီဆိုလဲဗျံပရာသူ့အသိဉာဏ်မှမရှိတာဟုတ်မှန်လားဗျာဟုတ်ဘုန်းကြီးတို့သတိရတာလေးနည်းနည်းပြောအောင်မယ်လေနော်သတိရလေးပြောအောင်မယ်လေသမားကြီးကိုနှစ်ယောက်ရှိတယ်တဲ့မကွေးသူကြီးအဲ့ဒီလေသမားနှစ်ယောက်မှာအကူကမျက်စိကောင်းတယ်ညီငယ်ကမျက်စိ ကန်းနေအဲ့တော့ဒီအကူကြီးကလေလေထဲမှာသွားလဲလို့ရတယ်ပြီးတော့အနာမှာရှိတဲ့လဲသမားအားလုံးကိုသူကဘယ်တော့အခါပဲဖြစ်ဖြစ်ဥဆောင်ပြီးတော့မိုးလျင်လည်းပဲအေးမင်းတို့ထားကြထားကြအာယုတက်ပြီးပြိုးကျရအောင်ပြိုးဆက်ရအောင်လဲထုံရအောင်တမန်နှိုးရအောင်ဒီလိုကိုဗျာအဲ့ဒီလိုပြုတ်လုတ်လေ ยุคลุฏฐะชื่อแต่อกูยีပြောသမ्या ဆိုသမ्या ဇကားတဲမှာညီအကန်းကအာယုံတက်ပြီးဒါလေးအကူကြီးဗျာအာယုံတက်တယ်ဆိုတာဘာပြောတာလဲငါညီယာတို့အရှိအရက်ကနေဝင်နီနီကြီးထွက်လာတာဘာရော เอ้นี่อะหยองนีๆเมี้ยๆนี้ถั่วลาราโกเอ้อราอายุ่นแต่ๆขอราบาเวโหญีลุ่แต่ลูกอะกั้นเนาะอกูยี้เปียไอ้นี่นีๆเย้ๆสู่แต่อะหยองก็เบลูโตงาญีอ่ะแลกว่าโตไอ้มวยถ่าแต่เจ็ดตู่ยวย
နှုတ်သီးလို့ဘောဘယ်လိုလုပ်သိလဲမင်းပြန်ပြီကိုကြီးရေကွာပါလေဟိအိမ်မှာမွေးထားတဲ့ကျဲတူရွေးနှုတ်သီးကဘယ်လိုတော့ဟောဗျာငါညီရလေအိမ်မှာမွေးထားတဲ့ကျဲတူရွေးနှုတ်သီးကကောက်ကောက်ကွေးကွေးကြီးပေါ့กว่าဒါပြောတာဘယ်လိုလဲမယုံရင်ပြန်ကြည့်အိမ်ရောက်တော့ကျဲတူရွေးကိုပြောတာအဲ့တော့လေဒီနေ့ကျတော့အကိုကြီးကအိတ်ချင်စောမောမောနဲ့အိတ်ပျော်သွားအာယုံကတက်လောက်ပြီးဒီကောင်ကအကန်းကအကန်းကသူမြင်တာမဟုတ်ဘူးဗျမ်းမလားလှုပ်ပုံဗျမ်းမလားပြောပုံပြောမလို့ဟာခါတိုင်းဒီလိုချိန်ကြရင်အကိုကြီးကအာယုံတက်ပြေးထားကြပါစို့လေသမားအပေါင်းတို့အာယုံတက်ပြီးထားကြပါပြို့ဒီလိုကိုသူကအဲ့ဒါလေးမှတ်ပြီးတော့သူ့ကိုကြီးမေးတဲ့နေ့ကြတော့သူကထပြီးတော့ဟစ်တာဟစ်တာအကန်းဟစ်တာအိုးလေသမားအပေါင်းတို့ကောက်ကောက်ကွေကွေကြီးတက်ပြီအဲ့ဒါအသိဉာဏ်မရှိလို့ခံရတာပေါ့အဲ့တော့ဆုံးအောင်ပြောကြအောင်သူဗျာ။အိုးလေသမားတို့ထားကြပြောကောက်ကောက်ကွေ့ကွေ့ကြီးတက်ပြီးကောက်ကောက်ကွေ့ကွေ့ကြီးတက်လို့ဒီလိုကိုဗျာ။အဲ့တော့အနီးအနားရှိတဲ့လေသမားတွေကဟာအကန့်ကောက်ကောက်ကွေ့ကွေ့တက်လို့ဒီလိုဖြစ်ကုန်လား။အဲ့တော့အပြေလွားပေါ်အကန့်ကောက်ကောက်ကွေ့ကွေ့တက်တယ်ဆိုတော့စိုးရင်ကြောက်ကြဟာဘယ်လိုကောက်ကောက်ကွေ့ကွေ့လဲဟိုကပြေလွားလာကြတာဒါနဲ့အနားရောက်တော့အကန့်မေးတယ်ဟဲ့အကန့်ဗျာမင်းကောက်ကောက်ကွေ့ကွေ့တက်တယ်ဆိုတာဘယ်မလဲဟေးဟုတ်ကဲ့ပါခင်ဗျာဘယ်လိုပြောကြမလဲအဲ့ဒါမှတ်သွားအဲ့ဒါပါလေအသိညာမရှိလို့အကန်းနဲ့တူတာကန်းလို့ဗျမ်းမလားပြောတာလောက်တာဒါပြောတာပါနော်ကိုမေတ္တကြီးကဲစိတ်မရှိပါနဲ့ဟုတ်ပြီလားဒါနဲ့ဒီတရားလေးပြန်ဟောကြားဆိုတပိရေဝသမာတိထာတပိကုပ္ပေထတန်ထဝံတတံတတံမမေညာယတိယောဟောတိနာပါပိယောသဗ္ဗိရေဝသူတော်ကောင်းတို့နှင့်တာလျင်တမသေထပေါင်းကြဖောကြပေါင်းဖောကြဂုံရဤစကားအဖြောင့်ပြန်ကြည့်ရအောင်သူတော်ကောင်းကိုပေါင်းပါခိုဘက်ကဆန့်ကျင်ပဲပြောရအောင်မကောင်းသူကိုရှောင်ပါဒါပြောတာသဗ္ဗိသူတော်ကောင်းတို့နှင့်တန်တော်မိတ်ဆွေဖြစ်အောင်ပြုလုပ်ခြင်းကိုကုပေထပြုကြဂုံရဤသူတော်ကောင်းတွေနဲ့မိတ်ဆွေဖွဲ့ပြီးတဲ့အခါကျတော့တို့မကွေးသူမကွေးသားများအကုန်လုံးတိုက်နဲ့ချီမျိုးနဲ့ချီပြီးတော့ဘာဖြစ်လာကြသလဲဆိုတော့ဆရာတော်ဘုရားကြီးရဲ့အဆုံးအမဩဝါဒကိုခံယူပြီးတော့ကရုဏာရှင်များနာမှုကုညီကြီးအသင်းဖွဲ့တီထောင်အဲ့လိုတီထောင်ပြီးလာတဲ့အခါကျတော့တရားဓမ္မတွေကျင့်ပါတဲ့အခါကျတော့အရင်ကအတိညာဘုဒ္ဓမဖွင့်ဖြိုးမတိုးတက်တဲ့ပုံကိုယ်တွေလည်းပဲဟာမကွေးတရားပွဲတဲ့ဟိတို့မကွေးတယ်မပြောနဲ့ဗမာတပြည်လုံးကြော်တယ်ပြီးကြော်တိုင်းကြော်တရားဝဲဟာဒါတင်မကဘူးဟိအမေရိကဘာညာပေါ့လေနိုင်ငံတိကြော်ကြတဲ့တရားဝဲကြီးမသွားဝဲမနေနိုင်ဘူးမျိုးလေးပြတယ်မှာသွားကြည့်လိုက်လူတွေကအိမ်မှာဆိုရင်လူမရှိသလိုပဲတိတ်ဆိတ်လို့ပဲသွားကြလဲခင်ဗျာတရားဝဲခုနကသုံးပိန်းတွေခုနကမော်တော်ကားတွေဘာလို့တာလဲဟိတရားဝဲကုသိုလ်ယာနာဒါနလောက်ကြတာဆိုတော့သူတော်ကောင်းကိုပေါင်းရလို့သူတော်ကောင်းစိတ်တည်ဟုတ်တယ်နော်အေးဒါကြောင့်မို့လို့တို့သူတော်ကောင်းများသူတော်ကောင်းကိုပေါင်းပါသူတော်ကောင်းကိုမိတ်ဆွေဖြစ်အောင်ဖွဲ့ပါပြီးတော့နာပါတော့သူတော်ကောင်းတရားကိုနာကြပါဘာဘုသူတရားတတံသူတော်ကောင်းတို့ရဲ့တတ္တမံသူတော်ကောင်းတရားကိုအင်းညာရာတိလိုက်ရတဲ့အတွက်ဒါကြောင့်ဝါတိလိုက်ရခြင်းကြောင့်သေယောမြင့်မြတ်သည်ဟောဒီဖြစ်နာပါပြီးရောဘယ်တော့မှလူဖြစ်လဲလူယုတ်လူညမဖြစ်ပေဘူးနတ်ဖြစ်ပြန်တော့လည်းပဲနတ်ယုတ်နတ်ညမဖြစ်ရှာဘူးရဲ့လို့ဘဂဝါဘုံတော်၆စုအောင်လန်းလွှင့်တော်မူသည့်ဘုရားမြတ်စွာသည်
อาโหสังฆสัมมาตวยเมจฉิญญ์တော်မူခဲ့ပါပေတတိအာသာသာနောက်တစ်ပုဒ်သဗ္ဗိရေဝသမန္တေထသဗ္ဗိကုပ္ပေထတန်တဝန္တတံတတ္တမမိညာယပညာလဘတိနိညာတောသုံးပိုက်၄ပိုက်ရှိတဲ့ကာရတစ်ပုဒ်မှာ ပထမ၃ပိုက်တူပြီးတော့အဆုံးဖြစ်တဲ့စရုဒ္ဓဘက်ကလေးတစ်ခုပဲလွဲသွားတယ်အဲဒီလွဲသွားတဲ့စာဘက်ကလေးရဲ့အဓိပ္ပာယ်ကဘာပြောလဲဆိုတော့သူတော်ကောင်းကိုပေါင်းမှပညာရတာတဲ့လူမိုက်တွေလူဆိုးတွေတစ်ခိုးတွေစီကဘယ်တော့မှပညာမရဘူးရလဲတစ်ခိုးပညာပေါ့ဒါပြောတာတို့ပရိသတ်များနံပါတ်၁သူတော်ကောင်းပေါင်းရတဲ့အတွက်မြင့်မြတ်တယ် နဝနေသူတော်ကောင်းတွေပေါင်းရတဲ့အတွက်ပညာရတယ်ဘာရပညာပါဗျာကောင်းသောပညာပေါ့เนาะခဏလေးချက်ထွင်မပြောတော့ဘူးနောက်နံပါတ်၃ကာထာလေးတစ်ပုဒ်သဗ္ဗိရေဝသမာတိထသဗ္ဗိကုပ္ပေထတန်ထဝန္တတံတတ္တမမြညာယလောကမေဇေနသောစတိ သူတော်ကောင်းပေါင်းရသူတော်ကောင်းကိုမိတ်ဆွေဖွဲ့ထားတဲ့အတွက်သူတော်ကောင်းတရားကိုနာကြရခြင်းကြောင့်ဘယ်တော့မှစိုးရင်ချင်းဘောကမရောက်ရဘူးတဲ့ဘုန်းကြီးတို့သူတော်ကောင်းကြီးများသူတော်ကောင်းကိုပေါင်းရလို့စိတ်ဆင်းရတယ်လို့ရှိသလားရှိပါဘူးဗျာသူတော်ကောင်းတရားတွေနာရတဲ့အတွက်စိတ်ဆင်းရတဲ့ထာကွာလို့ရှိသလားရှိပါဘူးဗျာစိတ်ဆင်းရရင်သာသူတော်ကောင်းတရားနာရတာပါ သူတော်ကောင်းတရားနာနေရလို့တော့စိတ်ဆင်းရတာလည်းမတွေ့ရဘူးဒုက္ခရောက်တာလည်းမတွေ့ဘူးဒါဖရားပြောတာဒါကြောင့်နံပါတ်3သူတော်ကောင်းကိုပေါင်းရရင်သူတော်ကောင်းကိုမိတ်ဆွေပြုရရင်သူတော်ကောင်းတရားကိုနာရရင်တော့ကင်းတယ်ဘာကင်းနောက်နံပါတ်4ကာထာတစ်ပုဒ်ခတ်တုတ်တုတ်ပဲဟောခွင့်ပြုပါတော့ ဒါဝိရေဝသမာတေထသဗ္ဗိကုပ္ပေထတန်ထဝန္တတံတရမမိညာယညာတိမိဇေဝီရောဟောစတိညာတိမိဇဆိုတာဘာပြောတော်ဆိုတော့ဆွေမျိုးရဲ့အလယ်မှာတဲ့ဝီရောစတိတင့်တယ်တဲ့ဘုန်းကြီးတို့သူတော်ကောင်းကြီးများသူတော်ကောင်းနေနဲ့ပေါင်းထားတဲ့ပုဂ္ဂိုလ်ဆိုတော့တခုတည်းများနဲ့ပေါင်းတာမဟုတ်တော့ကိုဆွေမျိုးကိုမွေချင်းကိုအိမ်မှာလည်းပဲမတင့်တယ်ဘူးလား ဘယ်နေရာရောက်ရောက်မတင့်တယ်ဘူးလားပါဖြစ်လို့သူတော်ကောင်းပေါင်းလို့သူတော်ကောင်းတရားနာရလို့အဲသူတော်ကောင်းကိုမိတ်ဆွေဖွဲ့ထားလို့မှန်လားဟဲ့မှန်ပါဗျာနောက်နှစ်ပါးငါးကာထာသဗ္ဗိရေဝသမာတိထသဗ္ဗိကုပ္ပေထတန်ထဝန္တတံတတ္တမမိညာယတတံကိသန္တိသူကတေ တတဝါတို့သည်သူကတဲ့ကောင်းသောဂတိသောကိစ္ဆန္တိရောက်ကုန်၏တတဝါတွေတဲ့မကောင်းတဲ့နေရာပါဖြစ်ဖြစ်တို့မဟုတ်ကောင်းသောနေရာကဖြစ်ဖြစ်အစစ်အစစ်ကောင်းတဲ့နေရာကိုရောက်ရတာလေသူတော်ကောင်းပေါင်းလို့တဲ့ဘသူပေါင်းလို့နောက်နံပါတ်6ကာထာယသဗ္ဗိရေဝသမာတိထသဗ္ဗိကုပ္ပေထတန်ထဝန္တတံတတ္တမမိညာယတတ္တာတတ္တံဒိဋ္ဌံတိ ဘာဒတံချမ်းသာမြဲစွာတတ္တဝါတွေမှာချမ်းသာအမြဲတည်ရဲဆိုတာကလည်းပဲသူတော်ကောင်းတရားနာရလို့သူတော်ကောင်းကိုမိတ်ဆွေဖွဲ့လို့သူတော်ကောင်းနဲ့ပေါင်းသင်းလို့ကိုရရှိတဲ့စီးစိမ်ချမ်းသာလေးပေါ့ဗျာသိငါးဆယ်ချမ်းသာတယ်အဲ့ဒီသိငါးဆယ်လေးအဖတ်တင်ပြီးတော့မပြောက်မပြက်ရန်သူငါးပါးမနှောက်မရှက်အဖြက်အစည်းမခံရပဲနဲ့အမြဲဒီပစ္စည်းလေးတွေ ကိုယ်သုံးဆွဲရတာကိုယ်အမြဲတမ်းမပြောက်မပြက်ဒီနေတာဘာဖြစ်လို့လဲဆိုတော့သူတော်ကောင်းပေါင်းရလို့တဲ့ဒါကြောင့်ဘုန်းကြီးတို့သူတော်ကောင်းကြီးများလောကီစီးစိမ်သောလောကုတ္တရာစီးစိမ်သောအမြဲတမ်းမပြောက်မပြက်ရန်သူငါးပါးဖြက်စီးတာလွေးတွေနဲ့မတွေ့ခြင်းမကြုံခြင်းမဆုံးစေခြင်းဘူးပါဆိုရင်သူတော်ကောင်းပြောတာနားထောင်ပါဟုတ်ပြီလားဗျာဘုန်းကြီးတို့သူတော်ကောင်းကြီးများဒါလေးကိုမှတ်လိုက်ရမယ်နော် ဘုန်းကြီးတို့အခုရရှိထားတဲ့ဘဝဒီလူဘဝအဲ့ဒီလူဘဝမှာဖြစ်နေရတဲ့အဖြစ်ကလူ
ต้องส่งยาเรียบิซีเรก้าเสียชีวิตเจ้าตันเปรมยาพ่อยรู้ตัวก็มีเงียบมามีละแต่ไม่รู้ชื่อยี่พ่อยรู้ตัวก็ยิ้มยาสีทาเดลูบวาสุระเมียดละเมียดละแต่ลูบวามันเมียดละนับวาสุจิตะเมียดละนับวามันเมียดละพี่มารีโอเมียดละอาดูรู้เท่านั้นจ้าลูมันเมียราบ้าเอาดังอ่ะ เงยตรีสัมปิดาดูเรกตัดวารีเมียมาบาลุสุรโกเมียดละทั้งเป็นดูตุรโกมีมาอย่างมากะบาวดีมันเมียบุบาวดีเอริมันเมียก็บาวเดก้าดูตุรโกนี่มีเมียเรอันนี้ดาราค่ะบาวนาอาทุเชมีบาวนาเดียกุอาทุยาระบาวเยอันนี้ตุรโกมีย์ ภาวนาเดียนายาเจียอาทุยาราบาเยอันนี้เลยโซลัยยาโซบาวาอันนี้ภาวนาพิสินสิยาอายุสุนนะข้าวภาวนาพิสินสิยาอายุภาวนาพิสินสิยา ไอ้ยาจีราเรียนรู้ว่าลูกขันดาโกตัวเล็บยันโดดูตัวก็มีลูกขันดาอีสุราโยกาดุยอันนี้เอเสะมาขันยาละแต่เมื่ออันนี้เสะขันยาเรียนดีขันดากูจีบ้าอันนี้ดาราสิ่งเล่ไม่ใช่บุอันนี้ดารามาสิ่งเดียดีขันดาจีเด็กก็อันนี้ดารายูเมโซยตีลากูยูวาขันดาเยอันนี้ก็บาลเล่ขันดาเยอันนี้ก็บาลเล่ สุรายาโซขันดาอันเนี่ยดีลาพีสินเสียอยู่ขันดาพีสินเสียอยู่ขันดาพีสินเสียอยู่ดาวิดายันดูโรกมีต้องส่งเนียร์เสียงจงเวจ้าดัมปรมยาสุเรนวารุ จวยรุเลียรุอาซาชีเดเดชิเดเมบิซิอุซารุยสุรากาโกพงิโรตุรากองยิมยายันดูมิวงาบาเนมัตุยยาเบนิมลายันดูมิวงาบาเมระปองเตยันดูมิวงาบาเนเซซาเวนิเรอดเวดาจงเบซานาเวรานันตาดารานาบาเวนาอาดารานาดานาดานานามาดารอเบซานาเวรานายันดูมิวงาบาโดเนวายิมิเม ตะโคดมยาไม่ใช่มันเนี่ยเดียดเดียดตาโซตมีโซยันดูงามอยู่ดูเนี่ยดาราเรน่าบาวินาดันนี่มาโหนี่ได้ดัชเชมาโหเช่นได้เสียใจอยู่บางตัวอยู่เนี่ยเรียดเดียดตาจังอาดาระดาเนี่ยดาราบาร์เด็กคุณยามาชิดโตแต่หน้าตามีมีรสชาบุ้ยสูงยาสีตาเรียบีสีอุซาบ้าอีดารอนามาเนี่ยดารามีดีกา ดานานามาลูรังเบกัสสงเจจินดานาพิบาเรลูบะกวาบุญโตเจ้าสุอังลาลุนโตมุดีพยามยาสวัสดีอาวสังกงสวามาด้วยไม่จ้าชิมิโนมุเกบาเวตดีสุเลยาอังอุสาอันเนอุสาอันเนดานาพิ สิ้นเสียอยู่สิ้นเสียอยู่โอซานิอาณาจิสิ้นเสียอยู่โอซานิอาณาจิสิ้นเสียอยู่ตัวเราเขามีอันเดียวอันนี้ต้องบ้าอากาศต้องบ้าสุราลิมมาจียาอ๋อโอซาบิสีด้วยอันนี้ก็ดานาโอซาบิสีด้วยก็อากา ขันดาโกเยอันนี้ก็ดีละขันดายีก็อักกาภาวะเยอันนี้ก็ภาวนาภาวะสุรากะอักกาอันนี้ดงกุอักกาดงกุอันนี้เป็นอะไรคุอักกาเป็นอะไรคุเอ้ยบุญยิโรตุรากอจิมยาเอ็ดลูอันนี้มาอักกายูบีโรโอ้ดีกันนี่เราพี่ มาคุยมีโอกาสนะชิมยานามุกุญยีเดนบ่เนาะเอเดลวัดเดนพวยซีมียากะอะคุลุพวยซีบิโรดียาพวยธรรมะตะเป็นเสียงเจียมปะแต่เลเวดูตุรกงยาดีลากุดูยาเรลุน่าท่องบะมาท้าบะวิอาวุซารุสังเวบุลุยุโรปียาดาปากุดูเด
Dila Kudu Panari Bada Viramani Sadi Subiro Saudi Tende Yare Kudu Leve Dila Kudu Babe Dolo Dila Kudu Geno Ture Ami Nama Geno Quere Panari Bada Viramani Lo Subiro Saudi Tende Yare Dila Kudu Ga Warida Dila Padila Lumuye Adeni Ditang Biro Tagego Aku Anyi Kemet Kugaya Kemet Nere Bogurigo Wainwe Biro Kuni Rajaro Sarita Dilare Padila Sarita Dilare Padila Era Yorido Mugwem Yodum Yodam Yapuesita de Gruna Chemia De No Lumu Namu Kuni De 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 Panari Bada Viramani Masuleve Alua Leya Dila Yani Babi Hobi Labia Pariya Ari Taranago Dila Habawa Bla Chumyare Ditaranago Dila Gudule Shita Yangu Vedu Mwemago Jimago Bende Damu Shire Sura Lego Do Duro Gaunyimya Neneli Biochime Ebonyu Duro Gaunyimya Ye Selejine Tom Ho Dimbojine Twala Lo Shabiro Kunde Kung Yong Kungwe Pujare Kunde Ji Kuneya Taneja Mimiro Bizi Kongbizi de Dimojibo Lijibo Selejibo Dimbiro Dwaja Ari Dwame Nima Be Kunde Kuneya Rema Daudido Kunde Gado Mama Yaya Palo de Lesuro Paya Mubiro Dangaro ญาสวาตุอาสวาสังเสกกะหลุดาจินแค่เวพอเซหลุดาจินเอดโลดานะกุตุปิ่บิ่โดดิดานะกุตุโกอะจองปิ่บิ่โดเลเวบะยิโรตุรโกมะยิตระณะโกตีละสอดติเดตะเวดานะกุตุโลเลยะบิตระณะโกตีละกุตุโลเลปาบิ အဲ့ဒါလိုလေးပေါ့လေတင်မောမထွက်ခင်ကျွတ်တင်ပြီးတော့ကုသိုလ်ကောင်းမှုတစ်ခုခုပြုတင်မောထွက်တဲ့နေကြတော့သူလည်းလိုက်ကုံကြောင်းကုံဝဲထွက်တယ်ပေါ့ဒါပေမဲ့အဲ့ဒီတင်မောကြီးဟာထွက်ပြီးလို့ခုနှစ်ရက်လောက်ကြာတော့ပင်လေတဲ့သမုဒ္ဒရာလည်းအလေလေးရောက်ကြရောဘုန်းကြီးတို့တော်ကောင်းများမုံတိုင်းကြီးချမုံတိုင်းကြီးကြမူရီကလည်းရွာလေးတွေကလည်းတိုက်တဲ့မဲမဲအသက်အတန်ဖြစ်တော့တင်မောကြီးရေမြုပ်ပ
ကျောင်းမှာကျောက်ရကိုးဆက်ကိုးရောက်ကတော့ကျောက်ကြလမ်းကြဒီမှာလဲကျောက်ပစ္စည်းတွေလဲဆုံးရှုံးမှာကျောက်တယ်ကျောက်တော့မိမိတို့ဆိုင်ရာဆိုင်ရာကိုးွယ်တဲ့နတ်တွေကိုတန်တကြတွေဘုရောမေတော်တွေတန်တကြတယ် တန်တာပြီးတော့ကေပါယူပါမပါစပါပေါ်ပြဆုံလို့ပေါ့အဲ့ဒါလိုအော်ဟဲ့ပြီးတော့ငိုကြယူကြပေါ့ဒီလိုပဲပြောကြပါဆိုအဲ့ဒါလိုငိုငိုယူယူဖြစ်တော့အခုအလူဒါနာပြုတ်ပြီးတော့တရဏဂုံတီလာဆောက်တီလာခဲ့တဲ့ဂုံတွေကြီးကတော့အလူငါအတွက်အားကိုးရပါရှိတယ်လေပြန်ကြည့်လိုက်တော့ဟာဟန်ကြတာပဲ ဒီမောကြီးစတဲ့အထွတ်မဲ့နေ့တုန်းကငါလှူဒန်းလာခဲ့တဲ့ဘုရားအမှုရှိသောတန်ခိကအလှူငါဆောက်တည်လာခဲ့တဲ့တရဏဂုံ၃ပါးနှင့်၅ပါးသီလကုသိုလ်ဒီကောင်းမှုနှစ်ခုရှိတယ်ဒါငါဘဝအတွက်အားကိုးရစစ်ပဲဒါလေးကိုကြည့်ပြီးတော့ဘုရားတို့တော်ကောင်းများကြီးယောဂီမဟုတ်သေးပေမဲ့ တကယ်ယောဂီတယောက်လိုပဲတဲ့တမလင်ခွေးပြီးတော့မြက်လွာလေးချ။အော်ငါပြုတ်ခဲ့တဲ့ကုသိုလ်ကတန်ခိကဌာနကုသိုလ်ကြီးရှိတယ်တရဏဂုံသီလကုသိုလ်ကြီးရှိတယ်ဒီကုသိုလ်ဒီကောင်းမှုဒီငါအတွက်အားကိုးရအစ်ပါပဲလို့မကြောက်မယွန်းတင်မောကြီးပေါ်မှာတမလင်ကြီးခွေးပြီးတော့ယောဂီတယောက်တရားထိုင်သလိုပဲထိုင်တော့ပဝိယေတင်မောသားချောက်ရ96ကိုရောက်ကအံ့အံ့အော်အော်ဖြစ်ပြီးတော့ဟာ ဒီလူကြီးမကြောက်စေးပါရှိပါလေဒီလူကြီးဘာကြောက်မကြောက်တာပါလေဒါနဲ့မနေနိုင်တော့ထုတ်ဖို့ပါဇက်ကပြောကြမေးကြပေါ့ဘယ်နဲ့ကြောက်ကိုကြီးခမသီးရမှာမကြောက်ဘူးလားဒီမိုးကြီးကရေနစ်တော့မာဒီမိုးနိုင်ကြီးကကြမုံနိုင်ကြီးကကြမိုးတွေကတဲတဲ့တန်းတန်း
เลี้ยงกันเดวงวงเดรัยเดรัยเนี่ยขมยาไม่เจ้าผู้ลาไม่เจ้าบ่าวผู้กว่าพามยาสิโลโรอสังบากาวนาสิตะเลอสังกาวกาวบาสิตะเลอสังกาวกาวก็จนเราอยู่ดีโลบาเด้อติมบ่อยี่ถั่วแม่นี่ฮะติมบ่อบ่มะแตกขึ้นพญามุอยู่ดอตังกาโรโตอาสงกาหลู่ดันจินตังกิกาดานะตังกิกากุตุตังกิกาลู โตพญาอมุปุตังฆาโรโตถามาเวตระณกงตุบ้านเนี่ยงาบาทีละสอดดีแค่ดิไอ้กุตุโตเลโกเวจนเราอ้อมเมพี่รอเตบี้แลไม่จอกบ่าวูดาဖြင့်ยินพญาไอ้กุตุโตเลจุตุก็หญ่าไปโลไม่อยากบูล่ะฮะกุตุโซราบดุไม่ซูอยู่โลยะได้ดาဖြင့်ลุซ้ํามาพญาตาเนี่ยบ่งี้โตอะกุโยคีบ่ฮู้ตอเลโยคีโลกุตุก้าวหมู่สิ้นฉินอัธุณีเดกงเตจีกะ จดุลุคนยาลุสุวิเมช่อยากูเซนเนี่ยกูยอกกูอุสุตะคุเลยเนี่ยเดียพิษคนสุอุสุคว้ยไล่จ้าบาสุตะสุตะสุมาบะเนยาสุคนยาสุรอบะเนสุยะอะริมาตีละเบ้แม่เฉยยอกดอเต็นโบยีบอมายีรีกะเนลาดาฉีเมสิยกจะบี ปฐมเตยาตีละอยู่ไล่ปีนอกเตยาอุสุตีละอยู่ไล่ได้ขาจ้ะတော့ดูกองหมยุบปีนอกเตยาตีละอยู่ได้ขาจ้ะတော့ค่หมยุบปีเด้นอกเตยาตีละอยู่เจ็ดได้ขาจ้ะတော့แฉหมยุบปีถ้าเนี่ยพ่อนี้ก็เสียรอสาลีผัดปีတော့สิ้นซ้าล่ะเสียรอสาอุแท้ก็สาลีนี่ผัดปีတော့หุบปี ข้าหมยุบเด้พี่รอบ่หมยุบเด้เฉ่ที่ค้าเนี่ยเฉ่ก็บลาวี้บาลีเค้ามาโดธรรมกงยี้โซ่แต่ตังกานานี่ส่องลีเด้มาพ่อนี่สาวคลิกไกลพี่รอสิ้นซ้าค้าเนี่ยเฉ่ก็บลาวี้บาลีโหลดาเนี่ยพ่อนี่ค้าปุ๊บฮะเอลอลีบ่เปียค้าเนี่ยเฉ่อกว่าเวต้ายแก่ราจุกก็เนาะ ข้าเนี่ยเจ้ากว่าเวตั้งไล่ดอกพ่อนี่รู้ตัวกองนี้เนี่ยไม่ตั้งผู้ไอ้เจ้ามาตั้งจ๋าดาบ่เปียเนาะแลลีลงออกดอกกว่าแม้ทีนาเวดาแลค้าสีค้าตัวกว่าจังกว่ามาบ่เนาะไอ้เราพ่อนี่อ่ะซึ้งซ่าละบาฮ่าค้าหมยุบเดปี้เฉ่หมยุบเดฮ่าปิสมะปริตัตติยะตีละอยู่จะบีสรอกใจหมยุบสรมะบ่ลี 600หยู่တော့แลเวี้ยหมยุบตัตตมะ900หยู่ทีละอยู่เมสรว่าติโมทารีปะซะแท้ยีรีဝင်ลุเป็นแลยีรีเนาะงามล่ะฉุมล่ะงามล่ะบ่เอริสร้างงานยีรีเลยเวปะซะแท้ဝင်มีสรอกุกงเตยีก็บ่โยคีบ่ဟုတ်ไปแม้โยคีหลุจิ่นแหละกงเตยีก็อิญญะตุมมากัมปฏิตระณัง เอญญะดุมมากัมปฏิตระณนาฏิตีละเมวะอาวุเสถะบ่อัจฉินติโมตา600กงเต600กู้เสกู้หยอกอปองตุรกงตุดุมมากะติกงเตจีปอง600กู้เสกู้หยอกตุอะตั่วเอญญะมิมิปิฏฐะเตตีละกุตุมะอัจฉาตะบาโต ปฏิตระณังโกกวยาตินัตถิมชีบาตกาตรีเปยดาตรีเปยดาอโลอมองโตขะมะโรจุโตดีเฉยมาเตเวยีเนตวยมุขะเตจายะรอมาพ่อยีโตตรอกาวญีมาเตเปโซราช่องลุลุตละนาเปโซราช่องลุยะละลาโอเวกาก็ถั่วปี้ลุยะละลาแปโซไลยะอองมะโอบาลุ โกกะโซเลโกกะโซเลโซยุ่ยเมยโซยุ่ยเมยโอจะยะอีโอจะยะอีนะก้าวซุโกกะโซเลโกกะโซเลโกกะโซเลมนาวาลู โกกะโซเลโกกะโซเลโซยุ่ยเมยโซยุ่ยเมยโอ
나자야이 마나발로고가솔레 소유에마야 나자야이 마나발로고가솔레 소유에마야 나자야이 마디발로 고가솔레 소유에마야 대자야이 인양 동마간 바디 다라나 나디 오 공대 아방 699 여도 두러강 방도 카냐 동마가 대 699 여도 공대지냐 뚜에 อิญญ์ตีละกุตุมาอัจฉะตะบะตอปฏิตระณะ 没家都没来把被子的。阿毛都爷，第六对比一呢，九年的干嘛，那比一呢，九年的干嘛，五比一呢，九年的干嘛，五姐那姐，这些说的，别的干嘞呗。那帮强大没有，对的呀，白露白那白边妈妈，六块没要不的呀，好吧的啦呀。 เอ้าเจ้าหมอโลโดดแต่ด้วยที่ตินบ่อยิเป็นเลยแต่มาမျိုးပြီးတော့အကုန်လုံးအနေစာယောက်ျားတော့မှာအမှန်ပဲအဲ့ဒါလို့အနေစာယောက်ရမယ်အချိန်မှာဝါသေးပွဲဝင်ရမယ်အချိန်မှာကိုပြူထားတဲ့ကုသိုလ်ဟာကိုအတွက်အာကိုရာကိုပြူထားတဲ့ကုသိုလ်ဟာကိုအတွက်အာကိုရာဒါကြောင့်ဘုန်းကြီးတို့တော်တော်ကောင်းကြီးများကိုနောက်အာကိုရာနှင့်တူတော့ကုသိုလ်ပါအောင်စတဲ့တဲ့ဘုတို့ပြီးတော့ယူပါ ဟုတ်ပြီနော်အဲအဲ့ဒါလို့ဟိုကုန်တယ်ကြီးကခုနပြောလို့သတိပေးတဲ့မောင်တို့ရေတို့သိပေးကဘလုံးမရှောင်းလို့မလွတ်တော်ဘူးကွာထွက်ပြေးလို့မရတော့ဘူးအေကမုတ်ချပင်လေအလေသမုဒ္ဒရာအလေမှာဟဲ့ဒီသင်္ဘောကြီးမြုံမှာတေးကြတယ်မြုံငယ်ငါတို့မင်းတို့အသက်ကုန်ဆုံးအနေစာရောက်ကွယ်လွန်ကြမှာတေးကြတယ်အဲ့ဒီတော့မြာမြာအောင်းမေရပါကဟိုချောက်တီထားတဲ့ဘာပါလေအဲ့ဒါနဲ့ဘုန်းကြီးတို့သူတော်ကောင်းကြီးများ
ဒါပေမဲ့လို့ဘုန်းကြီးတို့သူတော်ကောင်းများကြီးပြောရတာဒါအနိစ္စခဏလေးနဲ့သိပြီးတော့ခဏလေးနဲ့납ပြီမှာ납သားကြီးပဲ9000ဘွားဖြစ်ကြတာတဲ့ဘာဖြစ်ကြအဲ့တော့တို့လွယ်လွယ်လေးပြောခဲ့ရအောင်납သားတွေဖြစ်ကြတဲ့အခါကျတော့ဆရာကြီးကတော့အဲ့ဒီပရိသတ်9000ရဲ့အလယ်မှာတင်းတောင်းတင်းတဲ့ ชวยไปมานี่เนี่ยเนียราเด้บ่อยู่ตัวเราก็นี่เนี่ยไอ้กงเตยจี้โกฉันยันพี่รอจั่นแก่เด้นะตา6หยา90เนี่ยกูว่าก็တော့พ่อพี่รู้ตัวเราก็นี่เนี่ยอะกูပြောเด้เสียยี้โกฉันยันพี่รอหนีย่ายะเด้เอ้อแล้วรู้หนีย่ายะรอนะตาดิก็เฮ้งะแลวินโลเปี่ยงโลบ่ล่ะงาหนีย่าเด้หนีย่าก็แลอเส้นชิละอีล่ะ ဒီလိုအဆင့်ရှိတဲ့နေရာဒီလိုတဝင်းဝင်းတပြောင်းပြောင်းတန်ဖိုးရှိတဲ့အဝတ်အထည်ဒီဝက်ပြီးတော့ဒီစည်းစိမ်ခံစားရတာဘသူအတွက်ကြောင့်မလဲဘသူကိုအမိပြုတ်ပြီးတော့တို့ဒီနတ်စည်းစိမ်နတ်ချမ်းသားတွေရတာပါလေလို့သူတို့ကိုးစီးကိုးစီးစဉ်းစားကြတယ်တဲ့ဘုရားတို့သူတော်ကောင်းများစဉ်းစားပါအင်ရောက်တဲ့ခါတို့တွေသူတော်ကောင်းဖြစ်ပြီးတော့ကိုကြီးကျမ်းမာခြင်း စိတ်ချမ်းသာခြင်းနဲ့နေပြီးတော့ရှာသမျှစီးပွားတွေတိုးတက်ရသမျှစီးပွားတွေတည်မဲနေတာမကွေးဆရာတော်ကြီးရဲ့ဂျေစုမှန်လားဗျာအဲ့တော့လေဒီနတ်တွေ699ဘာသောနတ်တွေကမဖြစ်ဘူးမဖြစ်ဘူးဟိတို့ဆရာကြီးရဲ့ဂျေစုကိုဒီလိုပါအထူးဆတ်မှတ်တော်မယ်ဘယ်သူဂျေစု
다 좀 본인으로 들어가니면 디니 대하러가 세야 예수 좀 줘봐 세야 예수 호비 에리로리 에리 나빠봐 초야 구세네 구야 비하장 도와자라 님 덕강이야 에리로 비하장 요래 가자로 나다리야 샤오비 กิสามาตาตาตถาคตตันติเกตาตาอมောင်นาตาโรกิสามาพยาธันตวาจะยะออตาตาอมောင်นาตาโรกิสามาพยาธันตวาจะยะออตาตาคตตาญัสวะพยาอิตันติเกอธรรมอาสริยะตังฆาโรเสยาจีเยเวนังเจสุฤโกกะเทยามาเปาะจะชอกจะบากงซูเกสินซาซานตาชอกยา 不要那要比，啊！古朋友表个的，对呀，嘎他的超棒，哎，那里个功效大。哎，你罗小妹说的，你那他困呀个，困呀，弟弟小妹他毛乎，哎，你那他帮困呀都也，古子来阿片，那他都要远的，远比罗嘛，阿毛那他，看下小，哎，那他一呀，你得讲要到，不要是拉的，给他那个，那说。 老师没说的，你别，朋友都有毕业，第二位在哪里毕业？好运咯！大比的话，他妈的他大比狗被他当成王德当，他妈没伢伢的哟，好的那把比哟。大比的话，多少高，多年大了，他妈的他帮家婆家帮婆家供养伊。 ดาวิดูรกองโดเนตันทะวันไม่สวยพี่อองอยู่จึงก็ไปทําอยู่จักกงยาอีตะดันดูรกองโดเยตัตตะมาดูรกองเตยาโกอัญญายะติยะเรด้วยดาจองเตยอมิญญะตินับบาบิยอเปรอมามะซ้อมมะยุอัญญะมะเพผู้อิริโตเทวดายอนัตตะบ้องญะสวาโตเยกุสะเลผิดเตนาตาติ ตะกาวันตันพญาရှင်โกรอมญาโกอาวอสังก้องสวามาตวยติโลเยเพ็ญเมจะหาชอกทารอมุแกบาเวตะดีอาลูอาลูพ่อพี่รอตัวเราก็อป้องหน้าเลยมากะนาตาคนยาโตยะกุสะเลนาตาจีกะพญาโกชอกไล่ทาชอกกาทาปะนะกาทา ไอ้นี่มาพญาရှင်โกรธเมฆก็บ่ไม่ดอมูไล่ตะเลยสรณ์ณเลยเอามาไล่จ้ะตาบีเรวะตมะเตถะตาบีกุเปถะตันทะวันตะตันตะธรรมะมิญญายะตัปปะทุกขะปะมุสติดาลิบาเวตาบีเรวะตัวเรากองโตเนตาเลยตมะเตถะปองจาพอจาปองพอจากงยาอี ดาวิดูรกองโตเนตันทะวะไม่สวยผิดอองปิゅจินฤจินปิゅหลุชิงโกโกเวราปิゅจะกงยาอีตะดันดูรกองโตเยตัตตะมันดูรกองเตยาโกอิญญายะติยะจินจองตัปปะทุกขังอะลุงสงต้อสินเยอะหมะแกบาสินเยจั่นดีเลยบามาไม่จั่นหรอก ดาวาทุกข์ซินเยหูตะญามาปะมุสติล้นเหมี่ยวหน่ายเลยล้นเหมี่ยวเตลุดาลิเปลี่ยนชุบขะยะอ๋อตุรกองดีเนี่ยป้องมาซินเยกล้นหน่ายเลยตุรกองโกไม่สวยภွဲบาซินเยหมู่อป้องมาล้นหน่ายเลยตุรกองเตยาโกเมียๆจีนาจาတော့หมู่จะบาตุรกองเตยานาจายะเนี่ยด้วยตาจองอติญญานนี่ โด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 ปี้တော့ซินเยบ้องก็ล้นเหมี่ยวเล่มเลยลูกพระกวาบงดอ6สูอ่องลั่นล้นတော်มูดิพญาญัสวาดิอวสังก้องสวามาตวยไม่จาชี้หญินတော်มูแก่บาเปตะดี
但苦来干的，来油多的路都忙没办嘞。苦来干的来没包，来油来没包，朋友们来办，可以师傅洗的，姑娘来可以变成没呢。然后等那一抽烟的朋友都都弄高来吃嘛，朋友还是不贵。哦，巴鲁，地大那地板是吧？地东北东北，大那地板是阿罗基，朋友看看这个，朋友也热。五宝沙，五牛等于六块了不？喏，五宝沙，五牛的米了，朋友咋可能是了没的嘞？哎，他巴鲁，哎哩五宝沙，五牛等于六也，六嘛好多的对呀，哎哩对呀，这个自家东宫朋友没他的。妈咪的，我们这种话嫁给他的对呀，没人管的，对呀，手来都骂管，黑手来臭骂，啊，你没得米嘞，丢骂，还得留哪里？但我们这里也骂他了，喏，嗯，然后朋友都到高里面，对呀，丢了，看伢都来，新业务。就来抢答的，慢点咯。给，朋友都知道讲什么啊？啊，看看电路，脑内对，就关细节，就你了不？喏，给，阿龙妹，朋友都一直抢的。伊拉梅波娘，波迪娘那达，别西哟，好度，阿些咩朋友？ตะวิโรโตอิธรรมทานะธรรมปูชาธรรมตวนะธรรมเจตนาอีก้องหมู่ทีทิสา4ดันเตยามันโกบัญชาเทนเทนติเมนနိုင်သောโพธิญญาอิยาจองยอกจองอถอกอปั้นผิดบาเสดติอีกองหมู่อสุสุโตอิอโพภาคโกอมิอภอโพอภวาสยาตมะโตอาอสาทาฤသုံးဆက်တဘုံကျင်လေကုန်သောလူနာမြမသတ္တဝါပေါင်းတို့အားအညီအမြဝေငှပါ၏အမြပေးပါ၏အထူးအဖြင့်မကွေးဆရာတော်အဲဗဒ္ဒန္တကုမာရဘိဝန္တမထေမြတ်ကြီးအားအမြပေးပါ၏ထိုထုံများစွာတတဝါတို့သည်တပည့်တော်တို့ဤဤကောင်းမှုကိုကြာတိကြာ၍အမြရ၍ကိုစိတ်နှဖျားကျမ်းမာကြသည်ချမ်းသာကြသည်ลัมชาจาติวันตาจาติผิดบาสิดออเมียบาดุบาดุบาดุอเมียเมียเมียอยู่รอมูจะปากงลอตาดุตาดุตาดุอเมียเมียเมียอยู่รอมูจะปากงลอตาดุตาดุตาดุโกสิ้นเถียจำมาฉันตาบาสิกองโจสันดะเปียวบาสิสะเรตะโบตู้ปี้รอဘုရားမြတ်စွာရဲ့သာသနာကိုချီးမြှောက်ထောက်ပံ့နိုင်ကြပါစေ။